Ngahuje ma thoma vimote phata ofuma ma ngotu khade tsubashi choye ma vimote phako coronavirus puma chepu vipato ofuma soto aye pya kho ta ve na chu tha ye le te minute khle ga thri tsuba pi bi yo a chilei ma amati chi chi da ga ye a ma ni chi chi da ga ni ye bo no na khu shi na amati ka ro di covid de sa le chin ne ga tu da tu da mya le twe a da ro a yin do အဲ့ဒါနဲ့ကညနေပြီးတော့အဖိတ်ထားခဲ့ပြီးဖြစ်ပါတယ်။ဒီအမှတ်နေ့ချစ်ချီတရားပဲအခုဖွင့်ထားပြီးတော့ကုန်စည်ကူးစမ်းရောင်းဝယ်မှုတွေကိုဆောင်ရွက်နေပါလေ။အဲဆောင်ရွက်တဲ့အခါကျတော့ဒီတရားနှစ်ပေါ်မှာကျွန်တော်တို့ဒီပုံမှန်ကုန်စည်ကူးစမ်းရောင်းဝယ်တဲ့ဒီကားကြီးတွေလည်းဒါရေမောင်းနေနဲ့ရေနောက်လိုက်နေနဲ့ဖြတ်နေတာရှိပါလေ။နောက်ကျွန်တော်နေ့စဉ်တိုင်းများဒီစားသောင်းကုန်တွေလူသုံးကုန်တွေကိုတင်သွင်းနေတဲ့ဒီမှလုံကားအသေးလေးတွေနဲ့မှလည်းရေမောင်းရေနောက်လိုက်ဖြတ်သန်းနေတာရှိပါလေ။အဲ့တော့ကျွန်တော်နိုင်ငံဘက်မှာလည်းဒီကိုဗစ်ရောဂါနဲ့ပတ်သက်ပြီးတော့ဒီအခြေအနေမြင်လာလေးပေါ့နော်။အဲတော့ထိုင်းနိုင်ငံဘက်မှာလည်းအတူတူပဲနေစဉ်နဲ့မျှကူးစက်မှုတွေကရှိနေပါလား။ရှိတော့ကျွန်တော်နိုင်ငံဘက်ကလည်းဒီကိုဗစ်ရောဂါကူးစက်မှုတွေပြောင်းလဲခြင်းမရှိအောင်ထိန်းချုပ်ဖို့လိုလာတဲ့ဆိုရင်ဒီကားနှစ်ပုံမှာလည်းအခုကျွန်တော်တို့ဒီဖြတ်သားမဲ့ကားတွေရဲ့အခြေအတွက်ကိုကျွန်တော်တို့အတတ်နိုင်ဆုံးရှင်းချမယ်။ဒီရေမောင်းတဲ့အခြေအတွက်ကိုလည်းရှင်းချမယ်။ပြီးလို့ရှိရင်ကျွန်တော်ထဲကိုဝင်လာတဲ့ထိုင်းနိုင်ငံကကုန်စည်ကားတွေကရေမောင်းတွေကိုကျွန်တော်တို့တရားပေါ်မှာပဲထားမယ်။ထားပြီးတော့ဒီမြန်မာရေမောင်းတွေနဲ့ချိန်မယ်ပေါ့နော်ဒီမှာရေမောင်းနေနဲ့လဲပြီးတော့ဒီမှာရေမောင်းနေရတာချိလိုက်တဲ့ကိုဝင်ရမှာဖြစ်ပါတယ်เนาะအဲ့တော့ဒီထိုင်းနိုင်ငံဘက်မှာလည်းဒီကျွန်တော်မြန်မာနိုင်ငံဘက်ကသွားတဲ့ကားသမားတွေသူတို့ပဲကန်တာရောက်လို့ရှိရင်ထိုင်းကားသမားတွေနဲ့ချိန်ပြီးတော့ရေမောင်းချင်းချိန်ပြီးတော့သူတို့ကိုဆက်ပြီးသွားရမှာဖြစ်ပါတယ်ဒါကကျွန်တော်တို့နိုင်ငံရဲ့အကြမ်းအရေးထိုင်ကဂျိုဒင်ပါဝင်ဆောင်ရွက်မှုညွှန်ကြားချက်တွေအရာဖြစ်တယ်လို့ပဲထိုင်းနိုင်ငံဘက်ကလည်းသူ့နိုင်ငံရဲ့ဥပဒေကိုဆောင်ရွက်တာဖြစ်ပါတယ်